လူငယ်တွေရဲ့အကျဉ်းစာရိတ္တာပြပြစေတဲ့အတွက် ID နည်းပညာသုံးဆွဲမှုကိုစောင့်ကြည့်ဖို့အစိုးရကိုတိုက်တွန်းတဲ့အဆိုဆွေးနွေးဖို့လွှတ်တော်ကသဘောတူညီခဲ့ပါတယ်။အောင်ဆန်းဦးကပြပို့ထားပါတယ်ရှင်။အော်တိုဘာ25ရက်နေ့ပြည်သူ့လွှတ်တော်မှာဂန်ကောမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ကလူငယ်တွေရဲ့အကျဉ်းစာရိတ္တာနဲ့ရဲရွာအေးချမ်းမှုတွေကိုပြပြစေတဲ့ ID နည်းပညာသုံးဆွဲမှုကိုစောင့်ကြည့်ထင်ကြောင်းဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုတင်သွင်းခဲ့ပါတယ်။လူမှုကွန်ရက်ကိုအသုံးပြုပြီးအမုန်းတရားတွေဖြစ်ပွားအောင်လှုပ်ဆောင်နေမှုတွေယုံနေလာစေဖို့ရည်ရွယ်ပြီးကိုယ်စားလှယ်တဦးကလည်းအဆိုကိုထောက်ခံတင်ပြခဲ့သလိုလွှတ်တော်ကိုယ်စားလှယ်အားလုံးကလည်းလက်ခံဆွေးနွေးဖို့သဘောတူညီခဲ့တဲ့အတွက်ပြည်သူ့လွှတ်တော်မှာဆွေးနွေးဖို့ဆုံးဖြတ်လိုက်ပါတယ်ဒီတော့မြန်မာနိုင်ငံတော်ကရေးတကြီးလိုအပ်နေသည့်မျိုးသားရင်းသားစစ်ရေးမှသည့်အပြည်လုံးချင်းချင်းရေးကိုနောက်ဆက်ဖက်စီးနေသူများကိုရှင်းလင်းစေဖို့ဒီဆန္ဒဖြစ်တော်မူကောင်းဒေါ်ရင်မင်းနိုင်ပြည်သူ့အဆိုကိုကျွန်မဒေါက်တာမူဟောင်းတို့ဖြင့်လေးသက်ထောက်ခံပြီးဖြင့်မြန်လုံးကောင်းတဲ့ပေါ်ဆောင်ရွက်ကြရတဲ့လေးသားစွာထိုင်ပေါ်ပါတယ်ရှင်။ငွေတွေများချင်းစာရိတ္တဖြစ်ပါစေခြင်းကျေးဝါးကိညာအကျဉ်းမှုဖြစ်ပါစေခြင်းတို့ကြောင့်အနေနည်းပညာထိုးဆွဲမှုလိုအပ်သလိုစောင့်ကြည့်ထင်ကြောင်းနိုင်မနီတူရီပြုလုပ်နေတဲ့ရုပ်စုအတိုက်တွန်းကြောင်းအဆိုကိုလက်ခံဆွေးနွေးရဆုံးဖြတ်ကြောင်းကြေညာပါမယ်ID နည်းပညာသုံးဆွဲမှုကိုစောင့်ကြည့်ဖို့အစိုးရကိုတိုက်တွန်းတဲ့အဆိုလွှတ်တော်ကဆွေးနွေးအတူပြုနိုင်ခဲ့ပါကအစိုးရအနေနဲ့လက်ရှိဖြစ်ပေါ်နေတဲ့အမုန်းတရားတွေဖြစ်ပေါ်အောင်လှုပ်ဆောင်နေသူတွေကိုထိန်းချုပ်နိုင်မယ်လို့မိမိအနေနဲ့ယုံကြည်တယ်လို့လည်းအဆိုရှင်ကပြောပါတယ်။တာဝန်သိတဲ့မီဒီယာသမားတွေတာဝန်သိတဲ့ပြည်သူလူထုတွေဟာဝိုင်းဝန်းကူညီပြီးတော့ပြည်သူအစိုးရဝိုင်းဝန်းကူညီပြီးတော့ဒီကိစ္စကိုဝန်ပြီးထိန်းချုပ်နေတာကိုအမတို့မြင်နေရတယ်လေ။ဟိုအခုဆိုတဲ့မှာလည်းအမတ်ထက်ပြီးဆွေးနွေးထားတယ်။ဒီလိုကျေးဇူးတင်ထိုက်သူတွေအများကြီးနိုင်ငံသားကောင်းတွေအများကြီးရှိပါတယ်။ဒီလူတွေအခုအညီနဲ့အစိုးရဟာအော်တိုဘာ25ရက်နေ့ပြည်သူ့လွှတ်တော်မှာတော့ကျေပွန်းပြမေကွန်း6ခုမေးမြန်းဖြေဆိုခဲ့ပြီးဒေါ်ရှင်မင်းလှိုင်တင်သွင်းတဲ့အဆိုတစ်ခုနဲ့အမျိုးသားလွှတ်တော်ကပြင်ဆင်ချက်နဲ့ပေးပို့လာတဲ့စည်းရုံးဥပဒေချမ်းကိုလွှတ်တော်အဆုံးဖြတ်ရယူခဲ့ပါတယ်။ကျွန်တော်ကတော့အောင်ဆန်းပါ။